ယူတယ်မှာလှပတဲ့ဂီတတန်စင်တွေပဲမဟုတ်ပါလားရှင်။ဟုတ်ပါတယ်။ကျွန်တော်ဒီတိုင်းမှာချစ်စင်တရား၊ဘုံစင်တရား၊ကြည်တူးချင်းပျော်ရွှင်ခြင်းဒါတွေအားလုံးကကျွန်တော်ဂီတတန်စင်တွေနဲ့ပေါ်ပြလို့ရပါတယ်။ဂီတတန်စင်တွေကိုဖန်တီးပုံဖော်ပြီးတော့မယ်။အားလုံးချစ်ကြတဲ့ဂီတချစ်သူတင်းတန်ရှင်နွနွပဲဖြစ်ပါတယ်ရှင်။နွနွကကျွန်တော်မန္တလေးကနိုင်ငံကျော်လူရှင်တော်ချစ်စရာရဲ့သမီးတူလည်းဖြစ်ပါတယ်တကယ်ကိုအမှုပညာသွေးအပြည့်အဝကိုပါဝင်နေသူလေးတူလည်းဖြစ်ပါတယ်ပုံမှန်လည်းအင်တန်မှရွတ်သွတ်လွန်အားကြီးပြီးတော့မြန်မာတန်ဆင်တွေအပြင်ကျမတို့ခေတ်ပေါ်စတူဒီယိုတန်ဆင်တွေကိုပါပိုင်ပိုင်နိုင်နိုင်နဲ့တည်ဆူနိုင်တဲ့အင်တန်မှအတန်ပါဝါအားကောင်းပြီးတော့ခလှပလာတဲ့ကျမတို့မြန်မာလေးတယောက်ပဲဖြစ်ပါတယ ဆိုခဲ့တာပဲဖြစ်ပါတယ်